Hello guys and girls, it's me wife of Guru again from www.sanitygora.com. This is thing that I got up Java programming thing that I already jaw me so video me thing that okay this is the really jaw me so video that I need to make thing that I got up then I need to me I'm going to finish me okay that's the wife of Guru YouTube channel review me I see that select in is it me die me I see you now lila yeah thing that I got wow incredible, maybe so far 51 videos. We have a lot of people. Okay, go more. Yeah, I don't know. နောက်ဆုံးဘလောက်ထိတယ်ဆိုကျွန်တော်ဝိုင်ယားလက်စ်နက်ဝကင်းရှယ်ရှယ်ရလို့တဲ့အခါမှာကျွန်တော်ဒီတာတွေလမ်းပြီးထွန်းစပါလို့တယ်ဒါကိုကျွန်တော်နစ်ကတ်တွေကိုဒီတာတွေမရောက်ခင်နစ်ကတ်အရင်လေးပုံမှာရှိတဲ့ဒီတာတွေရဲ့ပုံတရားအစားကျွန်တော်ပြောပြမယ်ပြီးရင်အဲ့ပုံစံဖတ်တဲ့ပုံစံမှာပြောပြမယ်ဟိုမှာ300 300တက်တက်တယ်ဒါတွေအားလုံးကျွန်တော်ကဘယ်လိုဘာသာပြန်ဘာရမလဲဆိုတော့ကျွန်တော်တ
နံပါတ်2အချက်က method တော့အားများများပြောနေကြလို့တော်ရအများ၄လုံး၄လုံးရောက်ပါမလားလို့ wow good one ဟာ okay ဆိုတော့ website လာပြီးတော့ဒါနောက်ခုနေကတာကျွန်တော် website မှာပြောနေတာကဘာလဲwhat the heck okay နောက်တစ်ခုက eject egx eject တင်ကတာကျွန်တော်တက်တင်မယ် eject ကတင်ကတာအားလုံးပေါင်း၅ခန်းတော့မပြည့်ပါဘူးတကယ်လို့ခင်ဗျားတို့ကျွန်တော်နိုင်တာအနာလေးမှရှိရတဲ့ eject ကိုကျွန်တော်၅မိနစ် okay 7မိနစ်ပေါ်ရအများဆုံး7မိနစ်တွင် eject အောင်တင်ပြလိုက်လို့ရတယ် eject ကိုတင်ရခြင်းအကြောင်းရင်းက php နဲ့တွဲပြီးနံပါတ်2ချက်ရှိတယ်ဗျာတစ်ဖက်အချက်က php နဲ့တွဲပြီးအသုံးပြုရင် eject ကတအားကောင်းတယ်ပါတယ်တကူအဲလိုပဲwebsite တကူကို website တမျက်နှာလုံးဟို refresh မလုပ်ဘဲနဲ့အစိတ်ပိုင်းလေးတစ်ခုလေးကို refresh လုပ်တော့ဥမာဒီမှာ facebook မှာကြည့်လိုက်ကြ facebook မှာခင်ဗျားတို့ like လို့လုပ်ချင်တယ်မလား like လို့တစ်ချက်နှိပ်လိုက်ပါတရားအောင် like လို့တစ်ချက်နှိပ်ဒီမှာတစ်ချက်ထဲမှာချင်းချင်းကို like ကြရတော့ channel ဆံမျက်နှာရဲ့ channel အစိတ်ပိုင်းလေးမပြောင်းဒီနေရာလေးတစ်ခုပဲပြောင်းသွားတာတော့ခင်ဗျားဘာနဲ့လုပ်မလဲ html နဲ့လားခင်ဗျားအဝေးကြီးလိုနေတဲ့ html နဲ့လုပ်လို့ css နဲ့လားဘလို့မှမရဘူး php နဲ့လား okay refresh လုပ်ဖို့ခက်နေတယ် eject နဲ့လုပ်ရမယ် refresh လုပ်ဖို့ eject ကအသုံးဝင်တယ်ကျွန်တော် eject နဲ့ eject checks chat တင်ပေါက်တိဆောက်တဲ့နည်းတွေခင်ဗျားတို့ google chat ပုံစံဘောတော့ g.g.တော့မှုတယ်မလား okay g.d တိဆောက်တဲ့နည်းတွေအရာနည်းတွေအထိတင်ပေးရမယ် eject ကိုဒါပေမဲ့ eject ကအလွယ်ဆုံးပါတာရဖြစ်တယ်9မိနစ်လောက်လေ့လာရတယ်ဒါပထမအချက်ကျွန်တော်တင်ပေးရခြင်းအကြောင်းရင်းကျွန်တော် website မှာလူများစေခြင်းလို့ခင်ဗျားတို့လက်တက်စေခြင်းနဲ့ဆက်လာပါမယ်နံပါတ်2အချက်ကတော့ website တခုမှာသွားလဲတော့ကဟိုကိုယ့်ကအကောင့်တော့ကောင်းလားသူ့ကိုလူရှာကြည့်လို့လုံးနဲ့ပြီး developer ဖြစ်ချင်း eject တာလေ့လာဆိုပဲလား developer ဖြစ်တာ eject တခုတွေရမလားကိုယ့်ကကလည်း eject ကဟုတ်ပါတယ် eject အသုံးဝင်တာကျွန်တော်လည်းလက်တင်ခံပါတယ်နော်ကျောင်းနေပါတယ်မကျောင်းဒီလိုတွေချလိုက်တာချင်းချင်းအကုန်ပေါ်ချလာတာဒါ eject ပဲလေဗျာနော်ကျောင်းဒီ browser refresh လုပ်ရမလို့ဘယ်နဲ့အစိတ်ပိုင်းတစ်ခုလည်းအလုပ်လုပ်လာတာဒါ eject ပေါ့ဒါလည်း eject ပေါ့ဗျာနော် okay eject အသုံးဝင်မှကျွန်တော်သိတယ်ဒါပေမဲ့ eject တခုတွေနဲ့တော့ developer မဖြစ်ပါဘူးကိုယ့်ကမပြောကြပါနဲ့networking သင်ခန်းတာ eject သင်ခန်းတာအဓိကနောက်တစ်ခုကဘာလဲ
नर्को एफआई एस आई फ्लास एनिमेशन ए एन एन आई एम ए टी आई फ्लास एनिमेशन फ्लास एनिमेशन यार जो मैं मेरे बु हजार जो चेरो कुमार में फ्लास एनिमेशन जो सी एस एक्स को अलग आई रहा अगर जो लुक होस्ट सॉरी होस्ट फाइन है कुमार सी फाइन है प्रोग्राम सिस्टम थर्टी टू एक्सोस्ट्रो ड्राइवर एक्सोस्ट्रो होस्ट फाइन ए होस्ट फाइन मतलब जो पेरना दस लाइन फ्लास का जो कुमार में लोहे तौन में आओ फिर वो मैं तौना है जो वेनु पेंटिंग तो हमें वेनु पेंटिंग ဘာပတ်သက်မရှိတော့အချိန်မရှိသေးဘူးငွေလည်းမရှိသေးဘူးငွေမရှိဘူးတော့ကိုယ်တို့ပြန်နေတယ်ဆိုတော့ပြန်ဆော့ဝဲရပါထည့်ခြင်းလို့ပြောတာပါဟဲ့ကိုယ့်ဘာကိုနေတာပါโอเคဒါက variable you disorder variable ma so jaba integer type variable hi what the heck is going on with you guys language ma jaba jaba lu pyaung lai me no jaba lu pyaung lai me okay integer data type variable name ya x tamu wa 30 okay da so not at ko disorder ba dulo jano integer data type variable name ga x y sorry the tamu wa 20 okay not at ko disorder lu ya de ya chai taw disorder lu ya de integer data type variable name is two tamu 40 okay 49 ဘယ်လို disorder disorder ရတယ်ဒါပေမဲ့တကယ်လို့အများကြီး disorder တော့မယ်ဆိုရင်နည်းနည်းလေးကြာလာမယ်အဲ့လိုကြာလာတာကိုကျွန်တော်မလို့ခြင်းဘူးနောက်တစ်ခုက lower တစ်ချိန်ခေါ်တော့အောင်လိုရအောင်လို့ကျွန်တော်တို့tamu တစ်ခုတည်းပို့ပြီးတူလောင်းခြင်း variable တွေအစား array တွေကိုခေါ်ပြီးတုံးပြီး array တွေကို disorder ပုံကျွန်တော်ပြောပြမယ်ရှင်းရှင်းလေးပဲ int integer data type ပြီးရင် qol ရကိုလာဒါပဲဆိုတော့တစ်ခုလိုရလေရှင်းပြခြင်းပဲပါintegrity data type ကိုလာဒါဆိုရင် variable နဲ့မတူနေဘူးလားလို့ခင်ဗျားတို့အမိနေမှာဟုတ်တယ်တူနေတယ်သူ arrayment တိအောင်ကျွန်တော်တို့ဘာလုပ်ဝင်မလဲနောက်က square bracket ထည့်ပြင်ဒါဆိုရင် arrayment ကွန်ပျူတာတိသွားပြီJava ကကျွန်တော်တို့ array တိဆောင်မှန်းတိသွားကြအောင်တို့ကပြီးရင်ဘာလုပ်မလဲ is equal to ဆိုပြီးတော့ int integer data type ကိုအဲ့တုံးမယ်ကျွန်တော်အဆုံးကပြောခဲ့တယ်new sorry new အစ်စ်ဖန်တီမယ်ဘာလဲဘာလို့အစ်စ်ဖန်တီမှာဟာဒီကိုလာဆိုတော့ကျွန်တော်အခုတိဆောင်လိုက်တဲ့ array အတွက်တန်ဖိုးအစ်စ်ကိုဖန်တီမှာ data type က integer ပြန်ဒီမှာဖန်တီးမဲ့တန်ဖိုးကိုထားအင်းအမှဆီမီကောလာပဲဖန်တီးမဲ့တန်ဖိုးကဘလောက်ဖန်တီးမှာလဲကျွန်တော်ဥမာဒါတန်ဖိုးပေါင်း5ခုဖန်တီးမယ်လို့ကျွန်တော်ပြောလိုက်တယ်တန်ဖိုးပေါင်း5ခုဆိုဘာအတွက်လဲโอเคဒီမှာကိုလာဆိုရဲ့ array ထဲမှာတူလောင်ဖို့တန်ဖိုး5ခုလောင်တူလောင်လို့ရတာရပါတယ်ကျွန်တော်တန်ဖိုးတစ်ခုတည်းတူလောင်လို့ရတာ variable တွေပါအခုကကျွန်တော်တို့အသုံးမှာ array variable စ array တုံးမှာတန်ဖိုးများများတူလောင်နေလို့โอเคစမယ်ကျွန်တော်စပြီးတော့အရင်ဆုံး k array ကိုလာလို့ရေးလိုက်ပြီး square bracket ရေးလိုက်ပြီးသူ့ကိုတုံညလို့မှတ်လိုက်အင်းအန်ကိုတွားပြီးတော့is equal to okay 0 လို့ကျွန်တော်ကိုလာ square bracket ထဲမှာ0တက်မယ်ဒါပါလဲကျွန်တော်ဆိုဒီမှာအပေါ်မှာပြောခဲ့တယ်ကိုလာဆိုတဲ့ array ကိုကျွန်တော်တန်ဖိုး5ခုထည့်မယ်လို့ပြောခဲ့တယ်အဲ့ဒီ5ခုမှာကျွန်တော် number 1ကိုယူလိုက်တယ် number 1ကိုစထည့်တယ် number 1က30လို့ကျွန်တော်ထည့်တယ်ဒါပေမဲ့ခင်ဗျား number 3လို့ပြောရင်ကျွန်တော်ကဘာလို့တုံညလို့ရေးရလဲလို့ခင်ဗျားတို့မေးစရာရှိမယ်အဲ့တော့မပူပါနဲ့ဖြည့်ရှင်းချက်ကောင်းကောင်းရှိတယ်လူတွေရေးတွက်ရင်ကျွန်တော်တို့က1 2 3 4 5ဆိုပြီးရေးတွက်တယ်ဒါပေမဲ့ကွန်ပျူတာပရိုဂရမ်ဘာသာရပ်ကတော့ရေးတွက်မယ်ဆိုရင်တုံညအစားတယ်တုံည1 2 3 4ဒါမှ5ခုလို့တို့တက်မှတ်တယ်အခုကျွန်တော်တန်ဖိုး5ခုထည့်မယ်တန်ဖိုး5ခုကိုဘယ်ရစားလဲပရိုဂရမ်ဘာသာရပ်က3ညအစားရေးတယ်တော့ကိုလာဆိုတဲ့ array ထဲမှာရှိတဲ့ number 3ညတန်ဖိုးက30ဖြစ်ပါတယ်ပြီးတော့ကိုလာဆိုတဲ့ array ထဲမှာရှိတဲ့ number 1ရဲ့တန်ဖိုးကအမှတ်စဉ်1ရဲ့တန်ဖိုးကokay 40လို့ထည့်လိုက်40လို့ထည့်လိုက်မယ် okay ပြီးတော့နောက်တစ်ခုကိုလာ k o l a ကိုလာဆိုတဲ့ array ထဲမှာရှိတဲ့number 1တန်ဖိုးက number 1အမှတ်စဉ်2အမြောက်တန်ဖိုးကအမှတ်စဉ်2အမြောက် element ရဲ့တန်ဖိုးက what the heck element ရဲ့တန်ဖိုးက6 50 okay 50လို့တက်မှာပဲကျွန်တော် element လို့ခေါ်ရမှာဗျာသူတို့အထက်ထဲမှာဥမာ okay ပြီးမှကျွန်တော်ဆက်ရှင်းပြမယ်ကိုလာဆိုတဲ့array ထဲမှာရှိတဲ့အမှတ်စဉ်3အမြောက် element ရဲ့တန်ဖိုးက60ဖြစ်မယ်လို့ကျွန်တော်ပြောမယ်ဟုတ်ပါတယ်နောက်တစ်ခုကြံနေတယ်ကိုလာဆိုတဲ့ array ထဲမှာရှိတဲ့ element number 4ရဲ့တန်ဖိုးက80လို့ကျွန်တော်ပြောမယ် okay good to go တပါလုတ်လိုက်တာလေကျွန်တော်အထက်မှာတက်မှတ်ထားတဲ့
ထက်အပေါ်မှာတက်မှတ်ထားတယ်ပြောတာအပေါ်မှာတက်မှတ်ထားတယ်ကုလာဆိုရဲအရီတဲ့ကိုတန်မှု၅ခုထည့်လိုက်တာအခုအရင်ဆုံးတန်မှု၅ခုဟဲ့ဒီတန်မှု၅ခုမထည့်ခင်ကျွန်တော်တို့ဘာလုပ်လဲဒီမှာအရင်ဆုံးဟိုတန်မှု၅ခုထည့်မယ်လို့ညင်ညာရတယ် declaration လုပ်ရတယ်အရင်ဆုံးက array တိဆောက်ရတယ် array တိဆောက်တဲ့အခါမှာ variable နဲ့မတူတာကတော့ array ရဲ့နောက်မှာ square bracket ပါတယ်ဒါဆိုရင်ကျွန်တော်တို့ရဲ့ Java program ကအော်ဒီကောင် square bracket နဲ့တုံးထားတယ်ဆိုတော့ဒါဟာ array တစ်ခုဖြစ်နေပါလားဆိုတော့နားလည်မယ်ပြန်ကျွန်တော် declaration လုပ်တယ်အဲ့ array ထဲမှာအခုကျွန်တော်တို့ design လိုက်တဲ့ color ဆိုတဲ့ array ထဲမှာတန်ဖိုးဘယ်နှခုကိုတူလောင်ပါလဲဆိုတော့ဒါပြတယ်ပြီးရင်ကျွန်တော်တို့အဲ့တန်ဖိုးတွေကိုထည့်ပေးတယ်တန်ဖိုးထည့်တဲ့ခါမှာ3134ဆိုပြီးတော့2ရနဲ့အစင်လိုက်ထည့်သွားအောင်မယ်တတိထားမှာ3ရစာပြီးရေးမယ် okay အဖြေထုတ်ရင်ဘယ်လိုထုတ်မလဲကျွန်တော်တို့ system system.out.bin ဒီ print line ပြီးရင် round bracket plain text ထည့်မယ်ပြန်အဖြေထုတ်လာဘလောက်တန်ဖိုးအဖြေထုတ်ကြအောင်ပါကျွန်တော်တို့0ရဲ့တန်ဖိုးဖြစ်တဲ့ကိုလာ30ကိုဒီ30ကိုအဖြေထုတ်ခြင်းနဲ့ဆိုရင်ကျွန်တော်ရေးပေးရမှာ qol ya cola square bracket 0 plan plan ဟုတ်ကဲ့ okay square bracket that's all that is all okay လက်တွေ့တော့တုံးကြည့်မယ်ကျွန်တော်တို့လက်တွေ့တော့တုံးကြည့်မယ်ဆိုတော့ e clicks ကိုသွားမယ်သွားပြီးတော့ကျွန်တော်တို့အခု array တစ်ခုတည်ဆောက်မယ် array တည်ဆောက်မယ်ဆိုဘာလဲလဲ in data type ထည့်ရတယ်ပြီးရင် cola ဆိုတဲ့ array ကိုတည်ဆောက်မှာ square bracket ထည့်တယ်ဘာကြောင့်လဲအခုတည်ဆောက်တာ array တစ်ခုဖြစ်တယ်ဆိုတော့ကျွန်တော်တို့ program ကိုတည်စေခြင်းလို့ပြီးတော့ is equal to 2ပေါ့declaration လုပ်မယ်ဘာ declaration လုပ်မှာလဲတန်ဖိုးဘလောက်တူလောင်မှာလဲဆိုတော့ declaration လုပ်မယ်အဲ့တော့ new ကဘာလဲ begin function တကွသူသိသွားရင်ကျွန်တော်ဘုတ်ကြပါကျွန်တော် new လို့ထည့်လိုက်တာနဲ့ဒါတန်ဖိုးအစ်တွေဝင်တော့မယ်ဆိုတော့ပြီးတော့ data type ထည့်မဲ့တန်ဖိုးတွေကထည့်မဲ့တန်ဖိုးတွေ data type ကဘာလဲဆိုတော့ပြောမယ်ပြီးရင် square bracket ထဲမှာinteger data type ပြီးရင် square bracket ထဲမှာ file လို့တက်မှတ်လိုက်မယ်ဒါဆိုရင်ကျွန်တော်တို့ array တန်ဖိုး၅ခုတူလောင်မယ်ဆိုတော့ဟုတ်ကဲ့ကျင်ညာပြီးွားပြီပြီးတော့အဲ့ဒီ array ရဲ့နာမည်ကတူလောင်မဲ့ array ရဲ့နာမည်ကကိုလာဆိုတာကိုလည်းကျင်ညာပြီးွားရဲအဲ့တော့နောက်တစ်ဆင့်မှာကျွန်တော်တို့ array တွေကိုစတင်တက်မှတ်လို့ရပြီတက်မှတ်ရင်၃ညာစတက်မှတ်မယ်သူ့ရဲ့တန်ဖိုးကိုကျွန်တော်20လို့တက်မှတ်မယ်20ပြီးရင်နောက်တစ်ခုကိုလာရဲ့ array ရဲ့အမှတ်စဉ်၁ရဲ့တန်ဖိုးကိုတက်မှတ်မယ်သူ့ကသူ့ရဲ့ element ရဲ့တန်ဖိုးက50လို့တက်မှတ်မယ် okay နောက်တစ်ခုပဲကိုလာ square bracket နံပါတ်အမှတ်စဉ်၂ရဲ့တန်ဖိုး element တန်ဖိုးကို60လို့တက်မှတ်မယ်နတ်မကူလာတန်ဖိုးရဲ့အမှတ်စဉ်3ကူလာရဲ့အမှတ်စဉ်3တန်ဖိုးကအဲ element တန်ဖိုးက80လို့တက်မှတ်မယ်ကူလာအရွေးရဲ့အမှတ်စဉ်4အမှတ်စဉ်4ဆိုတာနံပါတ်5ပေါ့ဗျာနော်အမှတ်စဉ်4ရဲ့ element တန်ဖိုးကိုကျွန်တော်တို့က80လို့တက်မှတ်မယ်ပြီးရင်အဖြေထုတ်လိုက်မယ် sysdm system.out.print print line hello what are you doing come up quick okay print line ပြန်ဖြည့်ထုတ်တဲ့ခါကျရင်ဘာပဲကြီးလဲဖြည့်ထုတ်ခြင်းတဲ့တန်ဖိုးကိုလှမ်းရေးပြလိုက်မှာဥပမာကျွန်တော်80ကိုဖြည့်ထုတ်မယ်ဒီနံပါတ်ကူလာလေး80ကိုဖြည့်ထုတ်မယ်ဒါဆိုရင် qol ya cola square bracket 4လို့ထည့်ပြလိုက်အောင်နေမယ် and ကိုတော့မယ် semicolon နဲ့ပိတ်မယ် everything is nice and easy we are good to go let's run the program run မယ် very good okay just wait a sec ရပြီအော်မရသေးဘူးခဏ hang on a sec okay ရပြီ80တဲ့ကိုလာရဲ့ array တန်ဖိုးနံပါတ်4ကအမှတ်စဉ်4မှာရှိတဲ့ array ရဲ့တန်ဖိုးကအမှတ်စဉ်5မှာရှိတဲ့နံပါတ်4 array ရဲ့တန်ဖိုးက80လို့ကျွန်တော်တို့ပြနေတယ်။အဲဒါကြောင့်လည်းကျွန်တော်တို့ဒီမှာ4ကိုလာပြီးအဖြေထုတ်ထားလို့အဲဒီ4ကိုမထုတ်ဘဲနဲ့3ကိုအဖြေထုတ်မယ်ဆိုရင်ဒီမှာ3လို့ရေးပြလိုက်ကိုလာတန်ဖိုးရဲ့ array မှာrun again ဒါဆိုရင်အဖြေ80ရမယ်နော်။okay here 80တဲ့နော်။အဲ့တော့ဘာလဲကျွန်တော်အခုပြောချင်တာကကိုလာ array ကိုတိဆောက်တဲ့ပုံ array တိဆောက်တဲ့ခါမှာတစ်ခုတည်းထားမှာကdata type တွေကိုအမျိုးမျိုးလျှောက်ထည့်လို့မရဘူး။ဥပမာကျွန်တော်ပြရမယ်ဒီမှာ data type တွေအမျိုးမျိုးထည့်လို့မရဘူး။အခုနံပါတ်1 data 30ဖြစ်ပြီးနံပါတ်1 data ကြတော့string value ဖြစ်တဲ့ wainfk ကို wifi ကိုလည်းတိဆောက်လိုက်ရင်အားလုံးမာသွားလိမ့်မယ်။ data type တစ်မျိုးပဲတိဆောက်လို့ရတယ်။ integer data type ဆိုရင် integer ပဲ30ပဲ40ပဲတိဆောက်လို့ရမယ်။ set တန်ဖိုးကတော့ set ထည့်လို့ရတယ်။ integer data type ပဲထည့်လို့ရမယ်။ okay ။ဒါမဲ့ array တိဆောက်တဲ့ပုံက array ကတူလောင်မှုစွမ်းဖို့များများတော့တူလောင်နိုင်တယ်။ပြီးတော့အသုံးပြုရလဲလွယ်ကူတယ်။variable နဲ့အဓိကကွာဟချက်ကတော့ variable ကတန်ဖိုးတစ်ခုပဲကိုတူလောင်နိုင်တယ်။ဒီမှာတတိစားတဲ့အချက်ရှိသေးလား။ Okay ကျွန်တော်အစောက element ဆိုပြီးတုံးတုံးလာတော့ကျွန်တော်ရှင်းပြမယ်။ဥပမာကျွန်တော်တို့ array ထဲမှာဒီမှာဗျာ qol ya cola square bracket int integer data type ဒါကျွန်တော်အခုအစမ်းပြတာပါတကယ်တော့အမှန်မဟုတ်ဘူးလေကျွန်တော်သိနေချင်းလို့လေနော်။မကျွန်တော်30 40 50 60ဆိုပြီးရှိလိမ့်မယ်။အဲ့ဒီ4ခုပေါ့တန်ဖိုး4ခုရှိမယ်ပေါ့နော် array ထဲမှာ။ဒါကျွန်တော်တို့ဘယ်လိုခေါ်လဲဆိုရင်30ကိုကျွန်တော် element လို့ခေါ်တယ် element 40ကိုလည်း element လို့ခေါ်တယ်ဒီ array ထဲမှာတူလောင်ထားတဲ့တန်ဖိုးတွေကိုကျွန်တော်က element တန်ဖိုးလို့ခေါ်တယ်။ဘာဖြစ်ဖြစ်ကျွန်တော်တို့ကြိုက်တဲ့ဥပမာကြိုက်တဲ့စာသားတူလောင် wifi ကိုလည်း wifi ကိုလည်းဒါကိုလည်း element တစ်ခုလို့ခေါ်တယ်။ပြီးရင်ဒီမှာဥပမာ wifi ကိုလည်း wifi ဒါကိုလည်း element လို့ကျွန်တော်တို့ခေါ်တယ်။
ဆိုချင်တာဟို element ကိုကျွန်တော်သုံးသုံးသွားတဲ့ခါကျရင်တဘောပေါက်စေချင်လို့ okay not a real တိစောက်ဝင်တစ်မျိုးရှိတယ်ဗျာအဲ့တော့ဒီလိုဇက်တိုက်ကြီးခင်ဗျားရေးနေရတယ်ဗျာဒီလိုဇက်တိုက်ကြီးရေးနေရတော့ကျွန်တော်သိပ်မကျင်တတ်ဘူးပေါ့အော်သိပ်မကျင်တတ်ဘူးအဲ့လိုဇက်တိုက်ကြီးမရေးကျင်ဘူးတိုက်ရိုက်တန်ဖိုးကိုကျွန်တော်သတ်မှတ်ချင်တယ်ဆိုရင်လည်းရပါသေးတယ်ကျွန်တော်တို့ဟိုမှာအကူလာလို့ကူလာဆိုတဲ့ array ကိုတိစောက်ပြီးရင်ကျွန်တော်အခု new integer ကိုမတုံးမဲနဲ့ score curly bracket ကိုတုံးလိုက် curly bracket ကိုတုံးပြီးတော့ဟိုမှာ30 50 80 120 okay ဒီလိုတိစောက်လိုက် okay ကျွန်တော်တိစောက်လိုက်ရင်သူကဘယ်လိုဖြစ်သွားမလဲဆိုတော့ကိုလာဆိုတဲ့ array ကိုတိစောက်လိုက်တယ်30 50 80 120ဒီ element 4ခုရှိတယ်ဗျာเนาะကျွန်တော်အဲ့ဒီ element 4ခုကိုသူကကိုလာတက်မှတ်လိုက်တယ်ဥမာဒီလိုတက်မှတ်တာ ਨੇ အတူတူပဲဗျာ int kol ကိုလာsquare bracket အောက်ကစာသားနဲ့အပေါ်ကနေအတူတူပဲဒါပေမဲ့အပေါ်ကရေးရတာပိုလွယ်ရောဗျာဒီလို int okay kola 0 kola 0ကအမှတ်စဉ် 0 က30လို့ပြောလိုက်တာ ਨੇ အတူတူပဲ30ကိုလာအမှတ်စဉ်1ကအမှတ်စဉ်1က50ကိုလာအမှတ်စဉ်0က30ကိုလာအမှတ်စဉ်1က50ဒီလိုပြောရတယ်အတူတူပဲဗျာပြောချင်တာကဘာလဲဆိုတော့ဒီလိုတိုက်ရိုက်ရေးချလိုက်ရင်ဘာတက်မလဲဆိုတော့အရင်ဟိုအရင်ကရေးချမှာအရင်ကရေးတဲ့နည်းနဲ့ရေးဆိုရင်ဒီလိုရေးရမယ် okay kol ကိုလာ square bracket 0 is equal to 30လို့ရေးရမယ်အပေါ်ကစာသားကိုပဲပြန်ရေးရအောင်နောက်တစ်ခုမြန်အောင်လို့ copy ကူးချလိုက်မယ် control c v control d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  တုံးတယ်နေပြန်ပါအဟိုကောင်က control d ရ okay ဒီလိုရေးချလိုက်မယ်ဒီနေ့30ဆိုပဲရတယ် okay အပေါ်ကအခုကျွန်တော်ရေးတာဒါဟိုဒါကတော့အဆုံးကကျွန်တော်တင်ပြခဲ့တဲ့နည်းပေါ့ဗျာရေးတဲ့နည်းအခုအပေါ်ကရေးတဲ့နည်းကပိုပြီးမြန်တယ်ဘာလဲဆိုတော့ color ဆိုတဲ့ array ထဲမှာရှိတဲ့တန်ဖိုး၄ခုလုံးကိုတိုက်ရိုက်ရေးထည့်လိုက်တာဒီလိုရေးနေရတူတယ်ဗျာဟိုပထမတန်ဖိုးက30ဒုတိယတန်ဖိုးက50တတိယတန်ဖိုးက80စထုတ်တန်ဖိုးက120ဆိုရယ်120ပထမတန်ဖိုးက0လို့တက်မှတ်မယ်ဒုတိယတန်ဖိုးကို align wa ဆိုပြီးတော့ alt လိုက်မယ်စိတ်တို့လို့1လို့တက်မှတ်မယ်တတိယတန်ဖိုး2အမှတ်စဉ် 2 ဒါအမှတ်စဉ် 3 okay good come on man move a little back move a little back oh what the heck controls are getting a lot of problem again and again and got really angry yeah ထားလိုက်တော့ကြာလို့ okay ပထမတန်ဖိုးကကျွန်တော်30ဒုတိယကိုလာမှာကျွန်တော်တန်ဖိုး4ခုရှိမယ်ပေါ့ဗျာเนาะဥမာတန်ဖိုး4ခုရှိမယ်အဲ့တန်ဖိုး4ခုကို come on ကြာလို့ KOL ရကိုလာ square bracket is equal to new newint တန်ဖိုးက4ခုထည့်မယ်လို့ကျွန်တော်ပြောမယ်square bracket ထဲမှာတန်ဖိုး4ခုထည့်မယ်လို့ပြောမယ်ပြီးတော့ semicolon ပဲဒါဒီလိုရေးတဲ့နည်းပေါ့ဗျာအဆုံးကကျွန်တော်တင်ပြခဲ့တဲ့ရေးတဲ့နည်းဒါပေမဲ့အဲ့ဒီကကြာတယ်ကြာတဲ့အတွက်ကျွန်တော်တို့တိုက်ရိုက်ရေးချလိုက်တဲ့cola ဆိုတဲ့ array ကိုတိစောက်တယ်တိစောက်ပြီးတော့သူ့ရဲ့တန်ဖိုးကိုတိုက်ရိုက်ထည့်ချလိုက်တယ်30 50 80 120ဒီလိုဆိုရင်လည်းကျွန်တော်ကဂျာဘာနားတယ် okay 30ရတာအမှတ်စဉ်3ညကောင်ပဲဆိုတော့တိသွားတယ်50ရတော့အမှတ်စဉ်1ကောင်ပဲဆိုတော့တိတယ်80ရတော့အမှတ်စဉ်2ကောင်ပဲဆိုတော့ကျွန်တော်ဂျာဘာသိတယ်အဲ့တော့120ရတော့အမှတ်စဉ်3ဟောက်ကောင်ပဲဆိုတော့ element တွေကိုသူကခွဲပြီးတည်တယ်အဲ့တော့ element တွေကအစဉ်လိုက်ရေးဒီတိုင်းရေးပြမယ်ဒီတိုင်းရေးကျွန်တော်အဖြေထုတ်မယ် element တွေကအစဉ်စဉ်တကြရေးတာဥမာ okay s1 အဖြေထုတ်တော့မယ် s1 dem system system.out.println print line square bracket okay cola square bracket ပြီးတော့အမှတ်စဉ်3ဟောက်အဖြေထုတ်ပေးဆိုဘလို့အဖြေထုတ်ပေးလိမ့်မယ် okay မှန်ပါတယ်အမှတ်စဉ်3ဟောက်ဘယ်လိုဖြစ်နေလဲ30ဖြစ်နေတယ်အမှတ်စဉ်1က20 50ဖြစ်နေတယ်အမှတ်စဉ်3ကအမှတ်စဉ်1က80ဖြစ်နေတယ်အမှတ်စဉ်3က120ဖြစ်နေတယ်โอเคဒီနည်းနဲ့ရေးမယ်အဆုံးကကျွန်တော်ပထမတင်ပြခဲ့တဲ့ဒီနည်းကလည်းအသုံးဝင်တယ်เนาะဒီနည်းကိုလည်းမမေ့နဲ့ဒါပေမဲ့အခုကျွန်တော်တို့ဒီနည်းတစ်ခုကိုသုံးကြည့်မယ် cola square bracket ပြီးရင်ကျွန်တော်က round or curly bracket ထားမယ်ပြီးရင် 30, 40, 50, 60လို့ရေးထည့်လိုက်မယ်ပြီးရင် square bracket ပိတ်ပေးလိုက်မယ်အခုကျွန်တော်တို့square bracket ပိတ်မယ် semicolon ပိတ်မယ်အဲ့ဆိုရင် everything is good to go အခု3ကို cola s array number 3ကိုဖြည့်ထုတ်ပေးတော့ဘလို့ဖြည့်ထုတ်ပေးမယ် array number ကိုဒီမှာရေးလိုက်3 1 2 array number 3မှာရှိတဲ့ element ကတော့60ဖြစ်ပါတယ်အဲ့တော့ run ကြည့်လိုက်ဒါဆိုရင် good to go 60ကိုဖြည့်ထုတ်ပေးလိမ့်မယ် come on here can you see it စလုံးနဲ့သေးသွားတယ်ကျွန်တော်တက်နိုင်ဆုံးကြီးထားပေးမယ် console မှာစလုံးမကြီးထားခဲ့ဘူးဒီအတွက်တောင်းပါပါ okay ကိုကျွန်တော်ရှင်းပြခဲ့တဲ့ဘောပေါ့နော်နှစ်မျိုးရှိတယ်တစ်မျိုးကအိုကေနှစ်မျိုးရေးလိုက်ရတယ်တစ်မျိုးကအလုံးအစင်လိုက်ရေးချတယ်ကူလာဆိုရဲ array ကိုအရင်တိစောက်တယ်ဒီအောက်ကောင်ဒီကောင်အရင်တိစောက်တယ်ပြီးတော့သူ့မှာရှိမဲ့ထ
declaration လုပ် data တိုင်း ਨੇ တံပိုး declaration လုပ် That's all for today. And please do come to my videos. Please come and watch my video. Luxa is gonna give you guys a great life. And don't forget that you have to invite all your people to and announce the news of the Nyamo Online University, a computer university. That's it for the day. Have a good time.